இலங்கன் திருநங்கி சாமி துடியம்பி பௌதந்திரநங்கி சாமி துடியம்பி தமந்திரநங்கி சாமி துடியம்பி இலங்கந்திரநங்கி சாமி தடியம்பி பௌதந்திரநங்கி சாமி தடியம்பி தமந்திரநங்கி சாமி தடியம்பி இலங்கந்திரநங்கி சாமி மரணாகமனம்பிரி மௌன தானாடி மாதா உயிராம் நீதை காவிரான் மாடியாமி தைஷி தட்டவா மந்தம்பா தைகா சௌண்டேமி ஆதை நாடானா உயிராம் நீதை காவிரான் மாடியாமி துரவா ஓசா மகோவா தைகா சௌண்டேமி காமேது மைசா சாரா உயிராம் நீலை காவிரன் மாடியாமி துரவா எய்யா மலோஞ்சூவா தைகா சௌண்டேமி மௌதா வாடா விராம் நீதை காவிரான் மாடியாமி மௌதா லேஞ்யா மபியோவா தைகா சௌண்டேமி தூரா மேரியா மிசா பமாதா தானா விராம் நீதை காவிரான் மாடியாமி முயே தேசா மத்தோம்பா தைகா சௌண்டேமி லோங்சோ மியாசுவா நட்டவா சந்தா கோசை நேவாலி உம்பயம்பே கின்சென்வே நெய்யாபாலி பெய்மண்டோ ஜாவ் நம்யா மூதாயுவே தயா நாயு ஞாபோலு ஜீவியு கோசை சந்தாலே உம்மையம்பே கின்சென்வே நெய்யாபாலே ဗုဒ္ဓသာသနာတော်နှစ်2563ခုနှစ်ကောလာသက္ကရာ1063ရာရှစ်ဆယ်တခုနှစ်သရင်ကျော်လာဇန်4ရက်နေ့ခရစ်နှစ်2019ခုနှစ်အောက်တိုဘာလ2ရက်နေ့ညချမ်းအချိန်ဗုဒ္ဓသာသနာတော်ကြီးကိုကြီးညိုလေးစားမြတ်နိုးကြတဲ့သာသနာမာမကအဖွဲ့ကကြီးမှုပြီးတော့သဘူတိရိဗိမ္မာန်တော်ကြီးမှာ အထမအကျင့်မြောက်ဆင်ရင်ခြင်းပါပြုလုပ်ကြတဲ့သုဒ္ဓဗုဒ္ဓအထူးတရားဝဲသဖြင့်မှာခဏညအချိန်မီတုံးမှာယူစားပါဆိုတဲ့တရားနာယူမှတ်သားကြရအောင်အချိန်မီတုံးမှာယူစားပါဗာတရားပါတယ်လေအချိန်မီတုံးမှာယူစားပါတရားနာကြကြဖို့ဖြစ်ပါတယ်
Ini Buddha Tathana Roji Go Chinyo Lisa Mya Noja Re Tathana Mama Ga Phe Ga Nisin Nisin Jemba Buzo Nija Daimbo Kunima Atama Jemya Buddha Buddha Tividika Dara Siyaromya Ye Atudiya Veda Vin Sin Jemba Lo Hoja Chimya Ne Diya Dithana Romya Naja Chinyo Jem Dhamma Dhavana Bhavana Gudo เดี๋ยวดีดนารอหัวใจชิมีนอมูเร่ทีวีเด็กาเดร่าเสียรอมีนั่นลงเอ็มมาเกี่ยงอังตีชีนี่เร่ปีเด็กาต้องมองเดียรอดีกูอายุมิวโลคงมิวบูซาจิโนลูดันยันทีวีเด็กาบูซาธรรมบูซากุโตเวียเวซากิซาวาวาสังเยลูกัญญาเจนเวียเวซากุโตซาชีเร่กุโตมิวมิว โยธาอาถรพิโลนี่เรกุโดตเป็นบุญยิบเชบาร์เดที่กุโดตเป็นบุญยิมากันเนี่ยที่อาเวเนธมาบูซามาเดลุเชงอารอพูอพวามีบ้านนบ้าเสียดมาสนีเนี่ยนิมารุโกยิซูมิโรลุดายกาจีอุมิอาดาวคิดเดียบุญในใจมิดาซูอามาเดียนเซนเน ดงเสด็จเดินอะไรไปเรียนมิวเนยังงูมิวกับเชบาร์เดที่ลูกเรือกาลูกมามีดาสูโรกามาเดลูกเรียนบีโรจอยเอาลายาเดทมาไม่สวยดูรอสินโรกาดีอดีกุโดบ่าวเองลูกเรียนกาดูดาบูดาทูดีอาเวทเวงโอเสียงนิจารามเชบาร์เดที่ลูกเสียงเจมบาจาร์เดดูดาบูดาทูดีอาเวทเวงมา นาจายาเมเดียดีดนารอกาอเชยมีโรมาจูซาบาปาริยาบาเรเลอเชยมีโรมาจูซาบาอาจารย์ปิวดากาโรลงเอเรชาวเนจโยคนเนลาวกาสุบาลุเย่ลงเอเรชาวเนจโยคนเนลาวกาอเมโอซังอุบรีมยาบอบาโฟ จูดาอาทุกยาเรค่ะยามาบีมาชิยาเรพระบาทาเวนดูโรเซนีพระบาทาดูโรกาวอเมโยอเนวยมาบีเอาเบียโฟอเดวกาเกวสังชาวลูเรบกุมยาเท่ากันเลยมาดีเยทูบีรอจิโลสันดาบิวยายามาบีกาดูโรกาวนีสันดาบิวยาเดลูเว ในงานยาชายาวนี่ยาเร่ยามาบีว่ายามาบีลาเรก็เลยเวดีโลเวสันดาบิวยาเอลูสันดาบิวยาเรเนียมาไทยในงานยาวสีนี่ยาเร่ยามาบีดูบีลามียาก็ที่มิวซังอุบลีมียาบ่าวลาบุเอด้วยเท่ากันสันดาบิวเร่บ่เอปังเอาเมียวมาเจียมบาบิโลบาเร่ปังเอาเมียวมาเจียมบาบิโลดอ ชาโรรู้เลยว่าเป็นเนี่ยด้วยจ้าอยากอยากแล้วพังเขาไม่รู้ก็ไทยในงานนะชาโรรู้ว่าเย่จังได้ยี่เรามาที่บ่เอ้ก็เจียมบ่าวแล้วไอ้ที่ไทยในงานนะชาโรก็เงี้ยเดี๋ยวงั้นยามาบีมันเนี่ยบ่มีอาสวรรค์ในไทยมีรอซาบีรีดินจ้าอาทุกตัวเลยชาโรยามาจะก้าวเลยไปยี่เลยเลยก็ยอดับบาร์เลย ยามาบีเนี่ยยามาบีดูบีลาเรียบอกเลยว่าเอ็มเดม่าในอดีตยี่มาว่าไอ้ลูกสาวไทยในงานยาวเนี่ยจ่าเรียยามาบีดูบีลาเรียก็ที่อเมริกาอุบลีบอกว่าลาบอุดเวทเท่ากันสันดาบิวเวจิมบาจินเอสุดอาดาสุยันดูยาวมาลาบีรอจิมบาวาดูขึ้นบิวบาเรไอ้ลูกเนี่ยดูยาวเนี่ยมาเท่ากันสันดาบิวเวจิมบาเรบอก ไอ้โลเจียมบาลูบีเอขาจาโรที่เสียโรอาเปียงานนี้นู้เสียเนี่ยชาวท่าจีวาเรอะคือจะวิโรโรมีมาบีการโรเสียโรตั้งอารมณ์ยาโยพระราวาลาเวนดูโรเซนเดการุมามยาโยฮะอเมโยซังอุบลีบ่าวลาบุเอด้วยจูซาอาทุกนิยาบาเรที่ลูจูซาอาทุกบีโรก็เย่ Pura-bhata-dura-gao-myo-nwe, yeshe-dira-khaimye-bo,
조사 아토니 야바레 샤로로 타이나잉가 샤로 낭아로 미안해 대가르마 미아요 에리로 마조사 야불라 피야 샤우타 지레카 디샤로가 바메인들레 마조사 야불로 이로 멘시바 바로 마조사라레 피야 소로 အချိန်မမီတော့လို့ပါလို့အဲ့လိုအမင်းရှိအချိန်မမီတော့လို့မကြိုးစားကြတာပါတဲ့သူတို့ကြိုးစားလည်းပဲအချိန်မမီတော့ဘူးမရတော့ဘူးဆိုတော့အတိတ်ပဲပါပဲအချိန်မမီတော့လို့သူတို့မကြိုးစားတာပါအဲ့လိုပြောပါတယ်အဲ့တော့အချိန်မမီတော့လို့မကြိုးစားတာပါလို့ပြောတဲ့အခါမှာဒီဆရာတော်ရဲ့ မျက်နာအမှုအရာအခုထီအောင်မြင်ရောက်နေမိတော့မှာပဲဆရာတော်ကအင်မတန်ကိုရှက်ရွံ့တဲ့အနေအထားပေါ့အချိန်မမီတော့လို့မကြိုးစားတာပါလို့ပြောရတာအင်မတန်ရှက်စရာကောင်းတယ်ဆိုတဲ့အနေအထားနဲ့ပေါ့သူသူရဲ့မျက်နှာဘေးအမှုအရာဟာအဲ့ဒီလိုအမှုအရာမျိုးဖြစ်ပါတယ်တပည့်တော်တို့မှာအပြည့်ရှိပါတယ်ဖျား တပည့်တော်တို့ရှိရသားနဲ့ကိုယ့်ရဲ့ဗုဒ္ဓဘာသာသူတော်ကောင်းမျိုးနွယ်ရေရှည်တည်ရခိုင်မြဲအောင်မကြိုးစားနိုင်ခဲ့တဲ့အတွက်တပည့်တော်တို့အင်မတန်မှရှက်ရွံ့မိပါတယ်တပည့်တော်တို့မှာအပြစ်လည်းပဲရှိပါတယ်လို့ဒီလိုပြောလိုက်တဲ့ပုံစံမျိုးပါပဲအဲ့ဒီအနေအထားမျိုးဖြစ်အဲ့လိုဆိုတော့ သူရဲ့စိတ်ခံစားရဲ့မှန်ကြည့်လိုက်လို့ရတာပေါ့အဲ့တော့အချိန်မမီတော့တဲ့အတွက်သူတို့ကမကြိုးစားကြတော့ဘူးဒီလိုပဲနေလိုက်ကြတော့ဒါကိုမြမပြေကဆရာတော်သံဃာတော်များနဲ့တရားဓမ္မများအနေနဲ့ဆိုရင်တော့အချိန်မီသေးတယ်အချိန်မီသေးတယ်သူတို့ကတော့အချိန်မမီတော့လို့မကြိုးစားကြတာတို့အနေနဲ့ဆိုရင်တော့ အချိန်မီသေးတယ်အချိန်မီသေးတယ်အတိုင်တို့ကြိုးစားလည်းပဲကြိုးစားနေကြတယ်ဆိုပြီးတော့အဲ့ဒီတုန်းကဝမ်းမြောက်ဝမ်းသာဖြစ်ခဲ့တာပေါ့အဲ့တော့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့တာဒါပေမဲ့လို့လည်းပဲခနေ့မျက်မှောက်ခေကြည့်လိုက်တဲ့အခါမှာတော့အဲ့ဒီထိုင်းနိုင်ငံကဆရာတော်အမင်းရှိတယ်လို့မျိုးများဖြစ်လာပြီလားဆိုတာဒီလိုကိုတွေးတောရတဲ့အနေအထားဖြစ်ပါတယ် အဲ့တော့သူတို့ကတော့အချိန်မမီတော့လို့မကြိုးစားတော့ဘူးတို့ကတော့အချိန်မီသေးလို့ကြိုးစားကြတယ်အဲ့ဒီအနေအထားကြိုးစားရင်ကြိုးစားရင်းနဲ့ပဲဩခဏိမျက်မှောက်ခေကြတော့သူတို့ပြောတဲ့အတိုင်းပြောရတော့မယ့်အနေအထားမျိုးကိုရောက်ရှိပြီးတော့ လာခဲ့ပါတယ်အဲ့တော့ဆရာတော်သံဃာတော်များဥဆောင်ပြီးတော့အမျိုးဆောင်ဥပဒေတွေပေါ်ပေါက်လာအောင်ကြိုးစားတယ်ကြိုးစားတဲ့အတိုင်းလည်းပဲပေါ်ပေါက်လာတယ်ပြီးတော့ကိုယ့်ရဲ့ဗုဒ္ဓဘာသာသူတော်ကောင်းမျိုးနွယ်ရေရှည်တည်ရန်ခိုင်မြဲဖို့တန်နိုင်လောက်ဝိုင်းဝန်းပြီးတော့ကြိုးစားအားထုတ်ကြအဲ့ဒီလိုအားထုတ်ရင်အားထုတ်ရင်းနဲ့ပဲအချိန်မမီတော့ဘူးဆိုတဲ့အနေအထားမျိုးကိုတဖြည်းဖြည်းနဲ
တဲ့အနေအထားများကိုဒီလိုရောက်ရှိလာတဲ့သဘောရှိတစ်ဖက်ကဗုဒ္ဓဘာသာသူတော်ကောင်းမျိုးနွယ်ကိုစောင့်ရှောက်ထိမ့်သိမ့်လိုတဲ့ပုဂ္ဂိုလ်တွေကြိုးကြိုးစားစားနဲ့စောင့်ရှောက်ထိမ့်သိမ့်နိုင်ဖို့အားထုတ်နေတဲ့အချိန်တစ်ဖက်ကကြတော့လည်းပဲအဲ့ဒီလိုဗုဒ္ဓဘာသာသူတော်ကောင်းမျိုးနွယ်ဓာတွေကိုသိပြီးတော့စောင့်ရှောက်နေကြမလို့ဘူးဒါအလေးနဲ့ထားနေကြမလို့ဘူးဆိုတော့ဒီလိုပုဂ္ဂိုလ်တွေကလည်းပဲတဖြည်းဖြည်းနဲ့တိုးပွားလာတဲ့အခါကျတော့အချိန်ဟာမမီတော့တဲ့အနေအထားမျိုးဒီလိုဖြစ်ပါအဲ့တော့ဒီဗုဒ္ဓဘာသာသူတော်ကောင်းမျိုးနွယ်ကိုစောင့်ရှောက်ထိမ့်သိမ့်လို့တဲ့ပုဂ္ဂိုလ်များစောင့်ရှောက်ထိမ့်သိမ့်နေတဲ့အချိန်မစောင့်ရှောက်မထိမ့်သိမ့်လို့တဲ့ပုဂ္ဂိုလ်များကလည်းပဲတဖြည်းဖြည်းနဲ့အာတူပွားလာတူပွားလာတဲ့အခါကျတော့စောင့်ရှောက်ထိမ့်သိမ့်လို့တဲ့ပုဂ္ဂိုလ်များနဲ့မစောင့်ရှောက်မထိမ့်သိမ့်လို့တဲ့ပုဂ္ဂိုလ်တွေနှစ်စင်လို့လို့ပဲပฏิပက္ခတွေဖြစ်ကြရပါတယ်အထူးသဖြင့်တော့
Wazuukala yaubi solosi. Piyadana nene miya sodalo pshichaya ara akusoyen lene lao. Shivavi wazuukala yaubi surane. Goye bhuravada durogao miyunwego saunshao tingzing lure bogo miyane. Ma saunshao ma tingzing lure bogo miya. Piyadana pshichaya vare. Piyadana pshichaya. Ayo piyadana pshichare te ma. Aku bigere wazu umaro pshede piyadana bo biro. Jimare lo dilo soya mawawe. Bo biro jimare. Aro ma saunshao ma tingzing lure pe ma. Nangano soya bare, nangano nanga mahanayaka apwe bare, dadanayu wanjitana bare, sadhifian dilo, pahalare kajaro, piyadanaha, bobiro, jiji mama, elu pshibale. Elu pshide kajaro, diwega, amyubada dadana, samshau tingding lure, bogo miyama, andere jayaudo me, sure, elu bongda amyubshila. Ilo pshilare kajaro lubogo binyasi degaji diyaubo sara bira binyada bogo degaji diyauga I amyubada dadana samshau tingding lure siaro miyago shautavare siaro rupia di amyugo machibane ropia di amyugo machibane ropia sambi aleve demyaude bogo suro bali aleve ရွှေ့လိုက်သေးတာပေါ့မြတ်စွာဘုရားဟောတော်မူတဲ့ဒေသနာတော့ပိယတော်ဇာယတိသောကောပိယတော်ဇာယတိဖယံပိယတော်ဇာယတိသောကောချစ်လို့ဆိုရိမ်ဘူဗံမှုဖြစ်ရပါတယ်ပိယတော်ဇာယတိဖယံချစ်လို့ဘေးရန်အန္တရာယ်ကြာရောက်ရပါတယ်အခုဆရာတော်တို့မှာအဲ့ဒီလိုဘေးရန်အန္တရာယ်ကြာရောက်တော့မယ်အနေထားဖြစ်ပါတယ်ချစ်တဲ့အတွက် ဘေးရန်အန္တရာယ်ကြာရောက်ရတော့မယ်အနေထားဖြစ်တယ်ဒါကြောင့်ဒီအမျိုးကိုမချစ်ပါနဲ့တော့ဖျားဒါကြီးကရှောက်ထားပါတယ်ဒီအမျိုးကိုမချစ်ပါနဲ့တော့ဖျားဆိုတော့အဲဒါကြီးအဲ့ဒီအမျိုးကလည်းပဲဒါကိုယ်အမျိုးပဲလေကိုယ်အမျိုးပဲကိုယ်အမျိုးပဲဆိုတော့ကိုယ်အမျိုးဟာဘယ်လိုပဲဖြစ်နေဖြစ်နေအဲချစ်ရမယ်တာဝန်ရှိတာမို့အဲ့တော့ဆိုပါလို့ရဲ့ လူဘုဂ်ကိုတူတူတယောက်ရဲ့ဖွားရာဇာတိမြေသူ့ရဲ့ဇာတိချက်ကြွေမွေးရမြေဘလောက်ပဲအောက်ကြနောက်ကြဖြစ်နေနေသူ့အတွက်ကတော့တကယ်ကိုထူးကဲမြင့်မြတ်တဲ့နေရာပါပဲဒါသူ့ရဲ့ဇာတိချက်ကြွေမွေးရမြေဆိုတော့ဘယ်လိုပဲအောက်ကြနောက်ကြဖြစ်တယ်ပြောပြောအယတ်ဒေသအနေနဲ့ဘယ်လိုပဲအောက်ကြနောက်ကြဖြစ်တယ်ပြောပြောဘယ်လိုပဲအသွားအလာခက်ခဲတယ်ပြောပြောအဲ့ဒီအယတ်ဒေသသည် သူ့အတွက်ကတော့ထူးကဲမြင့်မြတ်တဲ့အယတ်ဒေသပဲဖြစ်အဲ့ဒီအတိုင်းပါပဲအခုဒီအမျိုးဒီအမျိုးဆိုတာလည်းပဲဆရာတော်တို့တရားဓမ္မတို့ရဲ့အမျိုးပါပဲဗုဒ္ဓဘာသာသူတော်ကောင်းမျိုးနွယ်ဆိုတော့ဘယ်လိုပဲဖြစ်နေဖြစ်နေချစ်ရမယ်တာဝန်ရှိပါတယ်ချစ်ရမယ်တာဝန်ရှိအဲ့တော့တာဝန်ရှိလို့ချစ်ရတဲ့အပြင်ဒီအမျိုးအနွယ်ဆိုတဲ့ကိုယ်အမျိုးအနွယ်ကို ကြည့်လိုက်တော့ကိုယ်အမျိုးအနွယ်ကတခြားအမျိုးအနွယ်တွေလိုကမ္ဘာပတ်ပြီးတော့ပြဿနာရှားနေတဲ့အမျိုးအနွယ်မျိုးလည်းပဲမဟုတ်ဘူးအများသူကဒုက္ခရောက်အောင်ရှောက်လုပ်နေတဲ့အမျိုးအနွယ်မျိုးလည်းမဟုတ်ဘူးအင်မတန်မှအေးဆေးတည်ငြိမ်တဲ့အမျိုးအနွယ်အင်မတန်ထူးတဲ့အမျိုးအနွယ်ဆိုတော့ဒီအမျိုးအနွယ်ကိုမချစ်ဘဲနေဖို့ဆိုတာအင်မတန်မှ ခက်ပါတယ်အဲ့တော့အဲ့ဒီအကြောင်းကိုပြန်ပြီးတော့ပြောပြရအောင်ပေါ့ဒီတကကြီးကိုပြန်ပြောပြရပြန်ပြောပြတဲ့အခါကျတော့သူကလည်းပဲမှန်ပါတယ်ဒီအမျိုးအနွယ်ဒါအရှင်ဘုရားတို့တပည့်တော်တို့ရဲ့အမျိုးအနွယ်ပါအဲ့ဒီအမျိုးအနွယ်သည်တခြားသောအမျိုးအနွယ်များလိုကမ္ဘာပတ်ပြီးတော့ပြဿနာရှားနေတဲ့အမျိုးအနွယ်လည်းမဟုတ်ပါဘူး လူတကာကိုဒုက္ခပေးနေတဲ့အမျိုးအနွယ်လည်းမဟုတ်ပါဘူးဒါတော့အမှန်ပါပဲသို့တော်လည်းပဲဆရာတော်တို့ရဲ့မေတ္တာစေရနာနဲ့တော့မတန်ပါဘူးဖေဟာသူကဒီလိုလျှောက်ပါတယ်ဆရာတော်တို့ရဲ့မေတ္တာစေရနာနဲ့တော့မတန်ပါဘူး
ပါကိုကြည့်ပြီးတော့ပြောတာလေတကားကြီးဆိုတော့အာဆရာတော်တို့ရဲ့မေတ္တာစေရနာနဲ့မတန်လို့အခုဆရာတော်တို့ကိုပြန်ပြီးတော့ဆဲတာပေါ့ဗျာစေရနာမေတ္တာနဲ့တန်တဲ့ပုဂ္ဂိုလ်များဆိုလို့ရှိရင်ဒီလိုပဲပြန်ဆဲမလဲအခုဆရာတော်တို့ကိုပြန်ပြီးတော့ဆဲဆိုနေတာတွေ့တယ်မို့လားအဲ့ဒါဆရာတော်တို့ရဲ့မေတ္တာစေရနာနဲ့မတန်မှုဆိုတဲ့ အတိပ္ပယ်ပါဗျာဒီတော့ဆရာတော်တို့ကျန်စစ်သားစိတ်ဓာတ်မွေးပါဗျာဒီတကကြီးကရှောက်ထားပါတယ်ကျန်စစ်သားစိတ်ဓာတ်မွေးပါအဲ့တော့ကျန်စစ်သားကဆောလုမင်းလက်ထက်ဆိုပါလို့ရဲ့အနော်ထာမင်းကြီးနတ်ရောဆံပြီးတဲ့နောက်သားတော်ဆောလုမင်းနန်းတက်တော့အဲ့ဒီဆောလုမင်းကိုငရမန်ငန်းကဖမ်းသွားလို့ ဆောလုမင်းအချုပ်ခန်းထဲမှာရောက်နေတဲ့အချိန်ဒီကျန်စစ်သားကဆောလုမင်းကိုငါရအောင်ကယ်မယ်ဒါသူ့ရဲ့အရှင်သခင်ဆိုတော့ရအောင်ကယ်မယ်ဆိုပြီးတော့ကြိုးကြိုးစားစားကယ်ပါတယ်သူ့အသက်ကိုစွန့်ပြီးတော့ဒါအဆောင်ကြီးထူထပ်စွာချထားတဲ့ဂျားတွေကနေဒါဆောလုမင်းကိုသူရအောင်ကယ်ဖို့အဲ့လိုကြိုးစားတော့ ဆောလုမင်းကိုချုပ်ထားတဲ့နေရာကိုရောက်အချုပ်ခန်းကိုလည်းပဲသူခဲရခဲစေဖွင့်လို့ရပြီဖွင့်လို့ရလို့ဟိုကဆောလုမင်းကဒီကျန်စစ်သားကိုတွေ့လိုက်တဲ့အချိန်သူ့ကိုလာပြီးတော့ကယ်စေတယ်လို့သိလိုက်တဲ့အချိန်မှာဝမ်းမြောက်ဝမ်းသာဖြစ်သလားဝမ်းမြောက်ဝမ်းသာမဖြစ်ဘူးဆောလုမင်းကဝမ်းမြောက်ဝမ်းသာမဖြစ်ဘူးသူကဘာလုပ်တယ်လဲဆိုတော့ဟာငါ့ကိုကယ်ရပါအောင်ကယ်ရပါအောင်ဟောဒီမှာ ကျန်စစ်သားကငါ့ကိုလာခိုးနေပါပြီငါ့ကိုဒုက္ခပေးမလို့ကြိုးစားနေပါပြီကယ်ကြပါအောင်သူကဒီလိုထအော်တာဟုတ်အဲ့လိုအော်တဲ့အခါကျတော့ဒါကျန်စစ်သားကလည်းပဲစဉ်းစားရပြီပေါ့သူကတော့သူ့အရှင်သခင်ဆိုပြီးတော့ရအောင်ကယ်စေမယ်ဒီအနေနဲ့သွားပြီးတော့ကယ်တာဟိုကကြတော့အဲ့ဒီလိုမဟုတ်ဘူးသူကယ်စေတာကိုလက်မခံဘူးလက်မခံလို့ အသာလေးနေသလားဆိုတော့အသာလေးမနေဘူးသူကအော်တာအဆောင်ကြက်တွေကြားအောင်ဆိုပြီးတော့အော်တာပေါ့သူ့ကယ်ကြပါအောင်ဒီမှာကျန်စစ်သားကသူ့ကိုလာပြီးတော့ခိုးနေပါပြီလာပြီးတော့ဒုက္ခပေးနေပါပြီဒီလိုအော်တဲ့အခါကျတော့မဖြစ်ချေဘူးဒီတိုင်းငါဆောလုမင်းကိုကယ်ထုတ်သွားမယ်ဆိုလို့ရှိရင်တော့အဖမ်းခံရမှာပဲဒီမှာအဆောင်ကြက်တွေကလည်းပဲအများကြီးရှိတော့ အဖမ်းခံရမှာအမှန်ဖြစ်တယ်အဖမ်းခံရပြီဆိုလို့ရှိရင်ဆောလုမင်းရောငါရောနှစ်ယောက်လုံးပြေမှာနှစ်ယောက်လုံးပြေမှာဒီတော့အဲငါကတော့စေရနာမေတ္တာထားပြီးတော့ကယ်စေတာပြီမယ်လို့သူကကယ်စေတာကိုလက်မခံဘူးဒီလိုအောနေတယ်ဆိုတော့ငါပြစ်ထားခဲ့မှာဖြစ်မယ်မရရအောင်ကယ်လို့မကြိုက်ဘူးပေါ့ပြစ်ထားခဲ့မှာဖြစ်မယ်ပြစ်ထားခဲ့ရင်တော့ သူပဲသေးရင်သေးမယ်ငါတော့အသက်လွတ်မယ်ငါအသက်ပဲလွတ်လို့ရှိရင်နောင်တချိန်ကြတော့ဒီတိုင်းပြည်ကိုငါရအောင်ကြိုးစားပြီးတော့အုပ်ချုပ်မယ်တိုင်းပြည်ကိုဖွံ့ဖြိုးတိုးတက်အောင်လုပ်မယ်ဒီလိုမျိုးအခွင့်အရေးရနိုင်တယ်သူ့ကိုမရအယကဲနေမယ်ဆိုလို့ရှိရင်တော့ငါမှအဲ့ဒီလိုအခွင့်အရေးရမှာမဟုတ်ဘူးသူရောငါရောနှစ်ယောက်လုံးအသက်ခံရမှာပဲဆိုပြီးတော့ ကျန်စစ်သားကဘာလုပ်တယ်လဲဆောလုမင်းကိုပြစ်ချထားခဲ့တာပေါ့သူပခုံးပေါ်ထမ်းပြီးပြီပခုံးပေါ်ထမ်းပြီးတဲ့အချိန်ကျတော့မှမဖြစ်ဘူးငါတော့ပြစ်ချထားခဲ့မှာပဲဆိုပြီးတော့ပြစ်ချထားခဲ့ပြီးဒါထွက်ပြေးရတာပေါ့အဲ့ဒီလိုထွက်ပြေးတဲ့အတွဲဒါဆောလုမင်းပဲရန်သူလက်ထဲမှာအသက်ခံလိုက်ရတယ်ကျန်စစ်သားကတော့ ရန်သူလက်ထဲကလွတ်မြောက်သွားပြီးတော့နောင်တချိန်မှာတိုင်းပြည်အရှင်သခင်ဘုရင်ဖြစ်တယ်ဘုရင်ဖြစ်တဲ့အခါဒီပကံပြည်ကြီးကိုပို့ပြီးတော့ဖွံ့ဖြိုးတိုးတက်အောင်လို့သူကကြိုးစားအားထုတ်ပေးနိုင်တယ်အနော်ရထာမင်းကြီးရဲ့လက်ထက်ကတည်းပို့ပြီးတော့ကိုစီပင်တိုးပွားအောင်လို့ကြိုးစားပေးနိုင်တယ်တဲ့အဲ့ဒီလိုအခွင့်အရေးရရှိပါတဲ့ဒါသူဆုံးဖြတ်ချက်မှန်တဲ့အတွက် ဒီလိုအခွင့်အရေးရတာအဲ့တော့ဆရာတော်လည်းပဲအဲ့ဒီကျန်စစ်သားစိတ်ဓာတ်မွေးပါဗျာကျန်စစ်သားစိတ်ဓာတ်မွေးပါကိုကတော့စေရနာမေတ္တာထားပြီးတော့ကယ်စေဖို့ဒီလိုကြိုးစားတာတစ်ဖက်ကပုဂ္ဂိုလ်များကကယ်စေတာကိုလက်မခံဘူးကယ်စေတာလက်မခံဘဲနဲ့ဒီလိုပြန်ပြီးတော့ပြောနေတဲ့ဥစ္စာကိုဆရာတော်တို့က
meyaya ang kemelu, elilu loyin, kubega boguri yo, siaroru yo, na unape ni na wale me pia, niro, siaroru, majuzawane, majuzawane, jianse da se dia muiva, debido, sirena mida, talon lu, xiao ta jin ba, elilu, biore, edwe, di, siaromia, eridiga ji, ezagago, နားထောင်ခဲ့ကြတာပေါ့နားထောင်ခဲ့ပြီးတော့ဒီအမျိုးဘာသာသာသနာစောင့်ရှောက်လို့တဲ့စိတ်ဆိုတာဒါကိုမစွန့်လွတ်ခြင်းပဲနဲ့စွန့်လွတ်ခဲ့ကြအဲ့တော့စွန့်လွတ်ခဲ့ကြတယ်စွန့်လွတ်ခဲ့ကြတယ်အဲ့အတွက်လည်းပဲဆရာတော်တန်ဃာတော်များမှာဒီအန္တရာယ်မကြရောက်ဖဲနဲ့အန္တရာယ်များကင်းသွားတယ်လို့ဒီလိုဆိုရမှာဖြစ်ပါတယ်အကယ်၍သာအဲ့ဒီအမျိုးဘာသာသာသနာကိုစောင့်ရှောက်လို့တဲ့စိတ် မစွန့်လွတ်ဘဲနဲ့ဆက်ပြီးတော့ဒါကိုသုတ်ကင်ထားမယ်ဆိုရင်အန္တရာယ်များကြားရောက်လာကိုအကြောင်းရှိပါတယ်ဒီတော့အေးကျန်စစ်သားစိတ်ဓာတ်ကိုမွေးခဲ့ကြတဲ့အတွက်ဒါအန္တရာယ်ကတော့ကင်းသွားတယ်သို့တော်လည်းပဲဒါကိုယ်အမျိုးအနွယ်ဘယ်လိုပဲဖြစ်ဖြစ်စောင့်ရှောက်ထိန်းသိမ်းရမယ်အမျိုးအနွယ်အဲ့ဒီစောင့်ရှောက်ထိန်းသိမ်းရမယ်အမျိုးအနွယ်ကိုမစောင့်ရှောက်မထိန်းသိမ်းပါနဲ့တော့မချစ်ပ
thāgē jāyā rāma. Ano, ari lo thājāyā bhīmē lo lewe, sāng shāo thīngdīng lo re, bhaggō miyā ane ne, tadī thā nāyā ang lo dhā miyā svāphyā ye, tiyā dīdhanā ro rega, dīdhanā ro tkhu mo, acche mīrō mā jūdhā vā, kuna thāy nāy ngā ngā siyā ro tlā ngā ro miyā ne, နိုင်ငံသူနိုင်ငံသားများလို့အချိန်မမီတော့တဲ့အတွက်မကြိုးစားရတော့ဘူးဆိုတာမျိုးမဖြစ်ရလေအောင်ကြိုးစားလို့တဲ့ပုဂ္ဂိုလ်များအနေနဲ့ကြိုးစားပြဖို့အတွက်လို့ဒါသတိပြုစရာပေါ့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဒေသနာတော်တစ်ခုအကျဉ်းချုပ်နာယူရမှာဖြစ်ပါတယ်အစရိတဝဗမစရိယအလတ္ထာယုဗနေတနံ စေနာကွန်ဇာဝဇာယန္တိခိနမစ္ဆေဝပန္လလေဝင်တိသမ္ပါတိခိနာဝပုရာနာနိအနုထုနံအစရိတဝဗမစရိယအလတ္တာယုဗနေတနံယုဗနေငေရုံရွယ်တော့အချင်းရှိတော့မှာဗမစရိယံဗမစရိယလို့ခေါ်ဆိုရတဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုအစုစုကို အစရိတဝါဂျိုဂျိုစာစာမပြုတ်လို့အာမထုတ်ခဲ့လေသောကြောင့်၎င်းတဏံပစ္စည်းဥစ္စာအဖျားပြားကိုအလတ္တာရအောင်ဂျိုစာပန်စာမရှာဖွေမဆုဆောင်ခဲ့လေသောကြောင့်၎င်းခိနမစ္ဆေဝပန်လလေငါးတွေကုန်ခန့်ရေပါခန့်နေတဲ့ရွှညွန်အာကြီးတဲ့မှာစေနာကွန်စာဝ အတောင်မှန်ကျိုးနေတဲ့ဂျိုးကြာအိုကြီးများကဲ့သို့ဇာယန္တိတမိုင်းမိုင်းတွေတွေနဲ့ဖြစ်၍နေကြရပါပေကုန်၏။သင်္တိစာမတိခိနာဝပုရာဏာနိအနုထုနံပုရာဏာနိအနုထုနံရှေတုံကသုံးဆောင်ခံစားခဲ့ဘူးတဲ့အာယုန်ဤကာမဂုဏ်ဤအသုံးဆောင်ဤပစ္စည်းပစ္စယဓာတွေကိုပြန်လည်စဉ်းစားတွေးတော်မိပြီးတော့ နောင်တရလို့မဆုံးငိုကြွေးမိတန်းညာကုန်လည်းသင်္တိစာမတိခိနာဝအရှိန်ကုန်သွားတဲ့မြာမြေပြင်ပေါ်ရှွံ့ညွန်တဲ့ကြပြီးတော့အကျိုးမဲ့ပျက်စီးရသလိုအဲ့ဒီပုဂ္ဂိုလ်တွေလည်းပဲအကျိုးမဲ့ပျက်စီးကြရပါပေကုန်၏ဤသည့်ဤသို့ဘုရားဟောနောက်၆ပါးသခင်ဘုရားရှင်ကိုတော်မြတ်သည်အဝေါ်စကောင်းစွာမသွေးဟောကြားတော်မူခဲ့ပါပေတည်း အစရိတဝဗမစရိယအလတ္တာယုဗနေတနံနဲ့ယုဗနငယ်တုံးရွယ်တုံးအချင်းရှိတော့လောက်ရမယ်အလုံးနှစ်မျိုးကိုမြတ်စွာဘုရားညွှန်ပြတော်မူပါတယ်အစရိတဝဗမစရိယဆိုတော့ဗမစရိယစရဏမောအဲဒါနသီလဘာဝနာဆိုတဲ့ကုသိုလ်အလုပ်တွေကြိုးကြိုးစားစားလုပ်ဖို့လို့လုပ်ငန်းစဉ်တရညွှန်ပြတော်မူပါတယ်
Now, alada yuvani dana, bisiyosa shabiari yao, juza banza, shabhui su sambo, tilo lomans in the ya. Nyombiaro, muvare, nero, yuero, and chenshi roma, lo yame, lomans in, a jinjo, apian, namyoshi me, penemyoshi merele, namyoshi vare, asari duabia masari ya, ya, kudo, a loti leve. Nero, Yero, Chenshi Roma, Juju Sala, Loyame, Alada Yuveni, Tena, Biziozari, Leve, Yao, Shapui, Susan Yame, Dilo, Longanzin, Nayago, Nyumbiaro, Mubare, Eri Longanzin, Nayago, Malobu, D. Dime, Hilawala, A Chene, Go, Biro, Ada Yuji and Dwavi. Kudo yellow leve, hoodi badi bama, they beat up Malopshipu. Yazioza yellow leve, bama, hoodi badi, mashafu, masu sambiapu, erilo, and the etane. A dead jiva yame, so ye, pelu, chitta the lead, say na, gonzawa, zayandi, kinami siwa, banla lead, and ari gong can, yeva can eat a shunyo, I need a yaw guare. Joja Oji, are there you? G and a Joja Oji, are there you? G and low. I in the Gonkan Yoba need a tema. A down mangava, Juni like the day. A down mangava, Juni like the do Yawdwara near Yaro, do Salia, Lausia, Nari Varimia, Shimala, so the Mjolinjan, and Dite was sent like Dambo. I take a sin like that, Lucian Dare, Ganga, Nari leve, the Gauma, Meshi, Ye leve, Meshi, Wood, Ye le Meshi, Ye Meshide Gan, Ye Meshide Ganga leve, Ye Meshida, Nene Gia, Dabi, Solo, Shi, eh, Ne Abu Dane, Ye Ganye, Yenevianbo, Edimash, Shunyo Nebadiga, Nene Chow Bido, Ma Dalu, Shi, Mane, and Dakiza Meshi, they will shout Dalu. Ya de Akua Edilo Maho, ye can be Gaza, Shen your eye, ye can be Gaza, Shen your eye, so da Shen your nigga, Machau Bibu, Alma di Dainci, ne de Edia Tego, Senai Media, Kaja, or the Shen your nego, do ye, Chirau diga, Milbido, Windwara, Mil Windwara, ha, Shen your nema, not nibby, Shen your net nibby, so be da. Asai bi yome, soro leve, akon balaga, de bira, mashiro, dua, joja, oji, soro, I in the soyo, yova, navy, ditema, asai bira, a dauman cat, biame, soro leve, a daumanga, kalo, mayago, a daumanga, june, eh, dira, edilo, shunyo, I nego, semi duare, joja, oji, a daum june, joja, oji. Eddie Yoja Oji Pelu Pelumyadu ni the le sudo say na gonzawa zayandi the men nigo be sound bido the my mind the do in it should be niare eddy a dime of it kuna ngero yuedo and chenshi roma kudo a low leve malo bisio zaleve mashahui masu sound so de bogum yaha now the chain and the ji lare a ka eddy Joja Oji Mialu, Pia Dade, Lumiaswapia, Hojaro, Mubade, the man mind the Duidwine, Dilu Shibido, Nia Dade Mok. Arane and Bibelam, Bibi Wood, then D. Samba Dikinawa, Buranani, a no tuna, Buranani, a no tuna, Shironga. Those on Kanzage, Wood. Adong sound it, busy, yari, shirunga, nero, yuerung, lamian doma, jung duke yari, a yari, darigo, bian biao, senza, the ria, bido, wane, busui, bido leve, nea, dat de lo, dilo leve, hojaro, mubare, bura, nani, a no tuna, shirunga, nero, yuerunga, pelu, velo, lo, so bido, ngega, jauni, bian senza. Same gong shit. When a buswillo must home shit, be dog, mojue, me dan, ya, a little, but why me will leve. Jumia that day, Damiaswapia, Hojaro, Mubar, Hilo, Nero, Yero, Chen Shido, Da Alhanda,
အချိန်ဖြုံးခဲ့ကြတယ်ပုဂ္ဂိုလ်တွေအနေနဲ့နောင်တစ်ချိန်အသက်ကြီးသွားတဲ့အခါသူတို့ကတော့ပို့ပြီးတော့နောင်တဘူပံဖြစ်ကြရမှာပေါ့ဘာလဲဆိုတော့အချိန်ကိုအရဟတဖြုံးဒီခဲ့ကြတာကိုဒီပုဂ္ဂိုလ်တွေကြတော့ပို့ပြီးတော့နောင်တဘူပံမှုတွေဖြစ်ရမယ်အဲဒီလိုမဟုတ်ဘဲနဲ့အချိန်မဖြုံးမ တန်ရေးရှိရှိအလုံးချခဲ့တယ်ဆိုတော့ပုဂ္ဂိုလ်များတော့အသက်ကြီးလာတဲ့အခါမှာတော့ဘာပဲပြောပြောအနည်းနဲ့အများနောင်တဘူပံမှုဆိုတာဖြစ်ရတယ်နောင်တဘူပံမှုမဟုတ်တောင်မှငငယ်တုန်းကအကြောင်းအရာများကိုပြန်လဲစဉ်းစားပြီးတော့ငငယ်ကနေအခုနဲ့ကြွားချသွားပြီကြွားချသွားပြီဆိုတာဒါကိုစဉ်းစားတွေးတောပြီးတော့စိတ်မကောင်းတော့ ဖြစ်ရတတ်ပါတယ်ဒါသူကိုဒီလိုမျိုးဖြစ်ရတတ်တာပေါ့အဲ့ဒီလိုဖြစ်ရတတ်တဲ့အကြောင်းကိုလည်းပဲပြောင်မြောက်အောင်ဆိုပြီးတော့အနုပညာရှင်များကဒီလိုပုံဖော်ပြီးတော့ပြခဲ့အဲ့ဒီပုံဖော်ပြခဲ့တဲ့အထက်ကဆိုပါလို့ရဲ့တခြင်းတဘုတ်အခုအချိန်မှာအသက်90နဲ့7နှစ်ရှိနေပြီဖြစ်တဲ့ပြလတ်ဒါရိုက်တာစာရေးဆရာကြီးဘုဂလေးတင့်အောင်ငငယ်တုန်းက သူရေးခဲ့တဲ့တခြင်းတဘုတ်ရှိပါတယ်အဲ့တော့ငငယ်ရွယ်ရွယ်အချိန်ခါနဲ့နောက်တစ်ချိန်အသက်ကြီးလာတဲ့အချိန်ခါအဲ့ဒီအချိန်ခါနှစ်ခုကိုတိုင်းရှင်စဉ်းစားမိတဲ့အခါမှာဝမ်းနဲ့ပူဆွေးပြီးတော့နေရတတ်တဲ့တန်ဃာအိုကြီးအကြောင်းကိုသူကတခြင်းတဘုတ်ရေးစပ်တီကုန်းခဲ့တာပေါ့ဘုဂလေးတင့်အောင်ရေးစပ်တီကုန်းခဲ့တဲ့ တဏှာအိုကြီးကသူ့ဘဝအကြောင်းကိုသူပြန်လဲပြီးတော့စဉ်းစားတွေးတော့တာဩဟိုတုန်းကနုပြိုသစ်လွင်ငယ်စဉ်ကိုမှန်လွမ်းမြည်ပြားငငယ်ကအကြောင်းအရာကိုပြန်ပြီးတော့စဉ်းစားတွေးတော့ကြည့်လိုက်တဲ့အခါမှာတော့လွမ်းမြည်ကြီးဖြာပြကြလာရတယ်နုပြိုသစ်လွင်ငယ်စဉ်ကိုမှန် လွမ်းမြည်ပြာခွန်အားတန်မှာလူလုံးကြစ်လက်ပိုက်တဲ့ကိုဆွဲကလာလာလေးရွှေငကျင်းတို့အိမ်အပြံငရန်ထန်းလို့မှန်းငါကြည့်လွမ်းပါပြီလွမ်းပါပြီလေဒါတန်ဃာအိုကြီးငငယ်ရဘဝကိုသူပြန်ပြီးတော့စဉ်းစားတွေးတော့ကြည့်လိုက်တော့အသက်အရွယ်ငယ်သေးတဲ့နုပြိုသေးတဲ့အင်အားတွေအပြည့်ရှိနေသေးတယ်အဲ့ဒီအချိန်မှာသူ့ရဲ့ ဒီငါးဖန်းနဲ့ပိုက်ကိုကြည့်လိုက်တော့ပိုက်ကလည်းပဲပိုက်အသင့်နဲ့လူကလည်းပဲအင်အားအပြည့်ရှိနေတယ်ပိုက်ကလည်းပဲပိုက်အသင့်နဲ့ဆိုတော့ငါမြစ်ထဲငါးသွားဖန်းတော့ငါးတွေမိတာပေါ့ငါးတွေမိတဲ့အခါကျတော့အိမ်အပြံငရန်ထန်းလို့ဆိုတာအဲ့တော့လာလာလေးရွှေငကျင်းတို့အိမ်အပြံငရန်ထန်းလို့လွမ်းပါပြီလေဟိုတုန်းကအနေထားကိုသူပြန်စဉ်းစားကြည့်ပြီးတော့ လွမ်းမိပါတယ်ဒါငငယ်ကအကြောင်းအရာငငယ်ကအကြောင်းအရာအခုကြတော့ရောအခုကြတော့အသက်ကကြီးသွားပြီအသက်ကြီးသွားတော့အာရင်တွေဆုပ်ယုတ်ယော့ပန်းသွားအာရင်တွေဆုပ်ယုတ်ယော့ပန်းသွားတဲ့အချိန်မှာပဲဖြစ်ချင်တော့ဒီငါးဖန်းနဲ့ပိုက်ကလည်းပဲပိုက်ကအသက်မဟုတ်တော့ဘဲနဲ့ဆွေးနေပြီတဲ့ပိုက်ကဆွေးနေအဲ့တော့ အခုအနေထားနဲ့အရင်အနေထားနဲ့စဉ်းစားကြည့်လိုက်တဲ့အခါအင်မတန်မှကွာခြားသွားပြီဒါအခုအနေထားကိုကြတော့သူကစဉ်းစားကြည့်လိုက်တာဟင်ဇရာဖြီစီခရီးမတွင်သောဘဝမှာကြံသေးသမျှအားဆောင်ကြည့်ရှာကံပေးမှငါးတကောင်မိမှာတဏှာအိုကြီးရဲ့ဘဝကြတော့အဲ့ဒီလိုဖြစ်သွားပြီကံပေးမှငါးတကောင်မိမှာတဲ့ငါးတွေ မမိတော့ဘူးလူကလည်းပဲအင်အားမရှိတော့ဘူးပိုက်ကလည်းပဲဆွေးနေပြီဆိုတဲ့အခါကျတော့ငါးတွေပဲမိတော့မလဲလူကဇရာပိုက်မှာအဆွေးငိုကြွေးမိတဲ့မြစ်ကမ်းဘွေအန်နဝါလို့တဏှာအိုကြီးရဲ့အကြောင်းအရာကိုသူကဒါရေးဆက်ဒီကုန်းထားတာအင်မတန်အဲရသဘောလွင်တဲ့တခြင်းပါပဲအဆိုတော်ကြီးကိုမင်းအောင်ပြီးခဲ့တဲ့ ဇန်နဝါရီလကုန်လောက်ကကွယ်လွန်အနိစ္စရောက်သွားတဲ့အဆိုတော်ကြီးကိုမင်းတောင်ဒီဆိုခဲ့တဲ့တခြင်းပါပဲအင်မတန်မှအဲဂီတရတပြေဝရတယ်အင်မတန်ကောင်းတဲ့တခြင်းပံ့ပိုးတိခတ်ကြတဲ့ဂီတပညာရှင်များကလည်းပဲတကယ်ကိုရတပေါ်လွင်အောင်လို့ဒီလိုပံ့ပိုးတိခတ်ထားကြအဲ့တော့
ता तंगा ओजी ए बावा को दयो फोटा रा ऐडी तंगा ओजी सो ये गे गे रोंगा अलहादा अच्छे इंप्योंगे रा ला सुरो महो हु दुआ अच्छे इंगो डांजे ही दोंचा गे रा वे डारो दुअलो डांबो दुअलो दुआरो तंगा सुरो नाभया में अलो डां दुअलो बोली ऐडी दुअलो को दुआ जो जो साजाने लोखे रा वे अलगा अच्छे इंप्योंगे रा महो हु तो दो ओ नाउ दे चे अदे यु ची ये लो तंगा ओजी फिर ला रे बवा जा เงงๆก็อาจารย์ก็ตูเปลี่ยนด้วยมิบีถ้าสิ่งไม่ก้าวหน้าโดตะลงมาตายาวันเนราโดอยู่ๆไม่อยากผิดตาโดด่าดิผิดดีราเวผิดดีราเวถ้าตะเกอลุลุเคเรปกโกมะเรามาเวนาวดิเชยอะเดอยู่จี้เย็นลาเรอาการจาโดเงงๆก็ไม่ดูรอกูสุดาด้วยบิรอดิโลเวสิ่งไม่ก้าวผิดอ่ะดัดเดเอ้เงงๆก็บ้ามาไม่ลุเพเนดีได อเชิงชงเหเรปกโกมะโซยเนาะเปียวเสียไม่ชื่อหรอกบ่เปียนองดาปูบันหมู่ดิปูพี่รอผิดจามาบ่เอ้ออาจารย์บุรานานี่อนุทุนันเนี่ยชื่อตรงอ่ะ3000ขันธ์ซาเกยาเดอายุนี่กามกุญนี่อะ3000ปิสิปิสิยาดิอาจารย์สินลาจี้ไล่เดงงๆก็อาจารย์ก็เปลี่ยนพี่รอสินลาจี้ไล่เดไอ้หลูสินลาจี้ไล่เดอาคามาวันเนี่ยปูซวยหลูไม่ซุ พี่อาเด็ดเด้งูจุ้ยมีเด้มีรอเนียเด็ดเด้พี่รอเนียนดีสามบาดดีขีนาวาเด้เนียนดีสามบาดดีขีนาวาเอ้กุ้งเมียงก็บีสละไล่เด้มียาบ่เตียวยาวกันนี่พี่รอกุ้งเมียงก็บีไล่เด้มียาลีมาเด้มพี่รอเนื้อเด้มพี่รอบีไล่เด้มียาบีขาละดงอารอเชียงฮงกงวันเนี่ยดูตัวนี่มาบ่ เออเชียงยาโกงตัวบีที่อาบีไล่เดเชียงยาโกงตัวบีสุดเลยเชียงยาเราบาปีมาเลยท้องจันได้มาเวอโกจ้าตัวยาเราบอกนี่พอลงเวียนมาบ้านยาจีไล่ลุยเชียงดีตัวบอกด้วยยาบาร์เออเอ้ากองเงาเนี่ยกันไล่เดสวาลีโกดมารูบารูกับพันบีรอเอ้ากองเงาเนี่ยกันไล่เดอาเทบีรอกันไล่เดพอลงกันงาลาดงอ่ะบอกว่ามีเอาเดบีรอ อาเชียงเนี่ยเขาเนี่ยตัวบีเมลูอาเชียงกงตัวเด็กขาดยาเราเอากูเปลี่ยนจ้าตัวยาเราไปเอริลาวมบอกอากูเปลี่ยนไล่เดียมีอะไรไปอาเชียงกงตัวเนี่ยเอากูจ้าตัวเมเอากูจ้ามีจีวจ้าเอริจ้าเรนี่ยังก็ชนน์เช่นนี้เมสุบาลูเรชนน์เนี่ยกูที่มีอะไรจ้าตัวบี ก็อยู่ไม่ดูอะไรเว้ยเดียวมาไม่ใช่หูโซโลชีนที่มีเปรูพิจารณาไม่เลยเช่นจ่าเรียกมาดันยิ่งเดียบีรอจิโอเมียพิจารณาเรื่องนี้นาวะเอริยได้ไหมคุณน่ะเงี้ยเรื่องก็พามาไม่รู้เพื่อนเช่นพิจารณาเรื่องบุกุรีอันเดียจีดวาร์เรียกจ่าเราหรือมีอะไรพิจารณาเรื่องเช่นกงดวาร์เรียมี มีเบี้ยหมอเสียงเนี่ยจ้าบีรอดันยิ่งเดียบีสีตัวยาเดลูอจิโอเมบีสีตัวเด็ดเดลูดีลูมีสวาพิยาโฮจารอมูบาร์เอดีลูมาพิเศษเอาจูจูเดนเนตรีท่าบีรอบินเซียบุมีสวาพิยากะโฮจารอมูรามอบยาเอรอมีสวาพิยาฮอรอมูเดดีดนารอเยลูยันนี่ชอบชอบบุกเลยดีอาลงไลบีรอสูจิยายาเอา เงยเวดูมาคู่ดูบาอุสามชาเกลียงเงยเวดูมาคู่ดูบาอุสามชาเกลียงโซยาว อเชยนองะไม่นองดาพิจายามาเวอเชยนองะไม่นองดาพิจายามาเวโซจิอาวอเชยนองะไม่นองดาพิจายามาเวอเช
Shikhan Kama. Shau Nira. Jujya O Adwin. Shikhan Kama. Shau Nira. Jujya O Adwin. Asyeng Gong Dwa, Mya Allah, Pye Bya Ya Ma Vin. Asyeng Gong Dwa, Mya Allah, Pye Bya Ya Ma Vin. Adai Goma, Ngomida, Nyonwa Saimashwem. Adai Goma, Ngomida, Nyonwa Saimashwem. Adai Goma, Ngomida, Nyonwa Saimashwem. เอริเดียดีธนาโรยะผิดบ่อยาอะจองอุทุบัดเลยอะจิ้นจุกขี้ไล่แก่คาจาอ่อเมษวาพะยาป่วนหนอมูกานี้อะเฉยป่วนหนอมะมูเกินบ่บารานะลีบีดาธรรมเสจจาเตียอูฮ้อจาดอมูยาบารานะลีบีโซบาลุเยเอริบารานะลีบีมาปิสิยุษาฉันตาจวยวะเดตะเทยีดิชื่อแก่ยะ ตะเทยีมีตาสุตะสุเอริมาตาหยอกยาลีเตี่ยวท้องงาบ่บ่าวนาวตะเทยีมีตาสุตะสุมาတော့ตะมีลีเตี่ยวท้องงาบ่บ่าวเดท้องงาบ่บ่าวบ่บ่าวลาได้อาการจ่าတော့ตาหยอกยาลีท้องงาบ่บ่าวเดตะเทยีมีตาสุก็เลยเว้ซินลาตุยดอดาเบลุซินลาตุยดอดะเลงารู้มาตาลีเตี่ยวท้องงาบ่บ่าวลาบีงารู้ไอ้มาจ่าတော့เลยเว้ปิสิองค์สาริก็อิมตันโก ပေါ်များတယ်ဒီတော့တို့သားလေးကိုဘယ်လိုအတတ်ပညာမှသင်ပေးစရာမလိုဘူးဘာအလုပ်မှလည်းပဲလောက်ခိုင်းစရာမလိုဘူးအပြင်းပြေသူပြင်းတဲ့အခါမှာအပြင်းဖြေလို့ရရုံအမှုပညာလေးနည်းနည်းပါးပါးတော့သင်ပေးလိုက်ရင်တော်ပြီရပြီဆိုပြီးတော့ဒီလိုစဉ်းစားမိတဲ့အတိုင်းလေးပဲအဲ့ဒီအတိုင်းတို့ကျင့်သုံးပါတယ်အဟိုးတထေးသမီးလေး မွေးဖွားလာတဲ့အမျိုးကတထေးကြီးတွေမိသားစုဒီတိုင်းပဲသူတို့ကလည်းပဲစင်လာပြီးတော့တထေးသမီးလေးကိုလည်းပဲဗာပညာမှသင်မပေးပဲနဲ့ဒီလိုပဲနေခဲ့ကြတာပေါ့အဲ့ဒီတော့အဲ့ဒီတထေးသားလေးနဲ့တထေးသမီးလေးပညာမဲ့များဘဝနဲ့တဖြည်းဖြည်းအသက်ကြီးလာကြအရွယ်ရောက်ပြီအရွယ်ရောက်တဲ့အခါကျတော့ဒီမိသားစုနှစ်စုကလည်းပဲစောစောကလေးကယင်းဤကျွမ်းဝင်ကြပြီလားဖြစ်တဲ့အတွက် အဲ့ဒီပညာမဲ့တထေးသားလေးနဲ့ပညာမဲ့တထေးသမီးလေးကိုထိမ်းများလက်ထပ်ပေးလိုက်ကြပြီအဲ့တော့ဒီမိသားစုနှစ်စုတစုမှာပစ္စည်းဥစ္စာကဂရေ80တာဟိုတုန်းကချမ်းသာကျွယ်ဝတာဂရေ80မိသားစုတစုမှာဂရေ80ဆိုတော့မိသားစုနှစ်စုပေါင်းလိုက်တဲ့အခါကျတော့ဂရေ160ဖြစ်ပြီဂရေ160ဆိုတော့ ပစ္စည်းဥစ္စာအဲ့ဒီခေအဲ့ဒီအခါတုန်းကအေးအင်မတန်ကိုများပြားတဲ့ပစ္စည်းဥစ္စာတွေလို့ဒီလိုပဲဆိုရမှာဖြစ်ပါတယ်အများအပြားပစ္စည်းဥစ္စာချမ်းသာကျွယ်ဝတဲ့တထေးကြီးတွေဂရေ80ကျွယ်ဝကြတာပဲများတယ်အခုတို့ကတော့တအူးမှာဂရေ80နှစ်အူးဆိုတော့ဂရေ160အဲ့ဒီလိုဖြစ်ပါတယ် အဲ့တော့ဂရေ160အဲ့တန်းပေါင်းဆိုရင်1600အဲ့တော့ဒီတန်းပေါင်း1600ဆိုတာကနေ့မြန်မာငွေတန်းပေါင်း1600မဟုတ်ပါဘူးဟိုခေတ်ဟိုအခါတုန်းက
Adongyugere, ngwe jie mo, kari ngwe jie ne, man mong thong chao ya, pshaba, ero kane. Alwe biyo ya lo, so ye no, American dollar miya lo be so ba lo ye, American dollar, man mong thong chao ya lo, di lo. Alwe biyo lo, ya ba re, teke ran aapien so ye no, eri ke ga, adongyure, ngwe jie, di dollar re ra ma bo bi ro, dan bo ji ma ba re. Tapi melu lewe, ten lewe mien lewe si ang so ye no, dollar ne ji lai de ka, dollar man mong thong chao ya, alon alon go miya biya re, ngwe jie pa ma na ba ve. Alo, adala miya biya na re, ngwe jie pa ma na re, si ta re, di, tathe ta le ne, tathe ta mi le, duro pa wa, tathe da ma ro, be lo ma, ma sin ye nai no gu, dau ka me yao nai no gu, lo, di lo, ten jien si ya ba ve, Tuh miba di kalau eri dah ini tengah jalan, do dali, do demili itu, tuh bawa dada dah beni ne, masihnya mah mahu doa, tibisio zari go, tuh belu ni ne mah kong aw, dongsoe nai mah mahu hulu, eri lu be tengah jalan, tapi melu, binyamet dah tidane, binyamet dah tidami, binyaga, mada de kajar, kau masih dale tibisio zari go, belu Tengdeng sang xiao ya me, turu mati wu, tega dibisiu zari gu, ayen dibiu biro, bumbu tuwa jiwa cianda, belu belu lekang sang ya me, dalewe turu mati wu. Eri lo mati de abian, tepe gajaro, di adong pshu gajale, ema dama jima, adong pshu gajale, along o jima, turu gurang adong pshu jima de abian, turu ye tepe le dari gajale. ที่ตะเทือดตะเทือกรอดูกะจ้าจ้านานามาสร้างเช่ามาเทิงเต้ยในนาโกอ่ะคุณเอาอยู่บีดอตรัวเลยเว้ยคู่เฟ้ยที่ได้ลู่อยู่ตัวเราทำอยู่ที่อะไรเว้ยมีอะไรสีดอกเพลูมามาโกนังเราหูหลุดเทียนยาเลยฮอดีนั่งมองท่องเช่ายาอเมริกันดอลลาร์นั่งมองท่องเช่ายาเราสีเดบิซิโอซารีอากงลงกงว่าตรัวฮอดีตะเทือดเนี่ยตะเทือกรอเนี่ย อันนั้นเนี่ยจีดวาร์เนี่ยเชิงบอกอะไรเชิงเนี่ยจ้าอย่างที่บิซิโอซารีฮะอากงลูกกงดวาร์บิซิโอซากงดวาร์เนี่ยด้วยนอกจากเราไปสั่งทาร์เนี่ยเลียมีโรอุยเชนโรสาวูโรอะไรก็ทุกข์ยามช้าบีโรตุโรอาบอกว่าเชคยิ่งเสียใจอย่างว่าเลยอะไรเลยเว้ยกงดวาร์เนี่ยการย่าโรนอกจากมาดูโรนี่เลยได้ยี่บอกอีเมดังโก จีเจขนาดเลยตายจีสิเลเวอเมียจีแต่เนี่ยตายจีเอรีตายจีกูว่าทุกข์เวียงช้าบีรอดีลูกตัวบอกว่าขี้อยู่เสียบาร์เลยอะไรเสียดอเอรีวัตถุเย็นเวรีเลยกงด้วยยังอ๋อตัวอดีตยามเป็นยังไงไม่ใช่เลยขาดยาดอช่วยยังช่วยดากุสุราเลเวมันดีวูสังเสาร์ถึงเดือนบุสุราเลเวมันดีวูสิวายเลงงานเลยลูกบุสุราเลยมันดีบ้านสุบามันดีดีได้ไหม สากาดาวกาบิโอกาบากาเนนิไลดอเอริบิซิโอซารีเลเวกงดวาวีกงดวาวีตัวมาบาสุบามะมาเจียโนบุสุเรเชนเลจายอเปโลโลยาเดเลอัตตะกาเลเวตโรโกจีดวาวีตัวจีดวาเรเชเอรินิเรตายจีเอบาวาเลเวเซนเบลายาวีตะชาอะดงซองเยโลเลเวบามา ไม่ใช่รอกูสุดเลยเอริบอกว่ามาดาวสาวกูด้วยคุกเล่นเล่นสวยมีรอกดูมีอะไรก็เอ็มมาไล่บีรอกดาวยังสั่นดาวยาเลยบอกว่ากูยาวบาร์เลยรอกเนื้อวัวด้วยยาเราเลยเว้ดูมีอะไรหน้าพี่มาพี่เลี้ยสวยบีรอกดิลูเนียเลยบอกว่ายาวเด็ดเก๋กูไม่ยอมนั่งเล่าเอาเปล่าเลยว่าเราบอกมหาเดน่าลูกคอยเลยบีซีโอซ่ามีอะไรสิวาเลยสุดเลย แต่ที่เนี่ยแต่ที่ก็รอกูอันเดียวยี่ยนลายเลยเฉยเลยยาวๆแต่ละบิสิโอซารีเลยกงลงกงเนาะนี่วัวด้วยตุ้มยาอีนาวพีมาพีเลสเวบีรอเนียเลยสาวัวด้วยตุ้มยาเลยกายสาวยันสาวยันไล่ดาวยันบีรอสาวดาวยาเลยเอริบอกว่ามีวัวยาวไปเลยเอริเฉยคุณอาลูเวตดีแต่ที่เนี่ยแต่ที่ก็รอ บูรณาดีอนุทุนนะยามบ่เชื่อเรื่องอันดุรุตรงสองขันธ์ได้รายบ่บาเกิดรายต้าสาเกิดรายเอรายเปลี่ยนเลยดีย่าบีรอนี่รายนี่รายเมื่อโง่จุ้ยมีเดนี่รายเอ๋อโหรุงอาร์ดูเดือดวิ
भेलु निगे राहे भेलु सागे राहे भेलु विखे राहे भेलु दोंगे स्वेगे राहे अखु जारो धारी भादकु माधु मबाई साइनो वाला मशीरो वाला लो ब्यो ब्यो बीरो निराई निराई दुरो मुगे जाया रा रे ती ते ती ने ती करो जी मो अरे लो मुझे मीडा तुम्हारे गाये साजन साजन ने लाई बीरो डाउन सांडाउन ने रे ती ने ती करो जी तने जा रो भारणदी बीरु बीरारी का तामिया स्वाभिया अमूशी रे तंगारो म्यागो भारणदी म्यो बें बें बीरो म्योले गाँ का ဘိမှန်တော်ကြီးမော့အဲ့ဒီဘိမှန်တော်ကြီးမှာဖျားမှုရှိတဲ့တန်ဃာတော်များအားဆွမ်းကပ်ပြီးတော့သူတို့ကလည်းပဲအဲ့ဒီတရင်ကြားကြားတဲ့အခါကျတော့ဒီဘိမှန်တော်ကြီးကိုသွားကြပါတယ်သွားပြီးတော့ဘိမှန်တော်ကြီးရဲ့ခေါင်းရင်းပိုင်းမြတ်စွာဘုရားနဲ့တာဝကကြီးတွေတရင်သုံးပြီးတော့ဆွမ်းခဲ့ပဲဘောဇင်နဲ့ဖုံးပေးနေတဲ့နေရာအဲ့ဒီလိုနေရာတော့သူတို့မသွားဖို့မဟုတ်ဒါဆောတော်တို့ကတော့ဒီလိုနေရာ
ဟိုးဘိမှန်ကြီးရဲ့ခြေရင်းပိုင်းပေါ့အဲ့ဒီခြေရင်းပိုင်းမှာကြာတော့ရဟန်းငယ်လေးတွေကိုရင်လေးတွေထိုင်ပြီးတော့သွမ်းဖုံးပေးနေအဲ့ဒီနေရာနာသွားပြီးတော့စားကျင်းစားကျင်သူတို့တောင်းရညာတောင်းတော့ဦးစင်းလေးတွေကိုရင်လေးတွေကလည်းပဲစားကျင်းစားကျင်များပေးတဲ့အစာအစာလေးတွေကိုစားတော့ပြီးတော့ဒီလိုနေကြတာအဖိုးကြီးနဲ့အဖွားကြီးအဲ့ဒါကိုမြတ်စွာဘုရားမြင်တော်မူတဲ့အခါကျတော့ညီတော်အာနန္ဒာကိုညွန်ပြပါတယ်အာနန္ဒာဟောခြေရင်းမှာကြည်စံကိုရင်လေးတွေနားမှာစားခြင်းစားရံနေတောင်းရံစားတောင်းနေတဲ့အဖိုးကြီးနဲ့အဖွားကြီးမြင်သလားမြင်ပါတယ်မြတ်စွာဘုရားအေးအဲ့ဒီအဖိုးကြီးနဲ့အဖွားကြီးကဟောဒီဗာရဏသီပြည်မှာပစ္စည်းဥစ္စာအင်မတန်ချမ်းသာကျွယ်ဝတဲ့ဂရေပေါင်း160သံပေါင်း1600ချမ်းသာကျွယ်ဝတဲ့မဟာဒနတထေကြီးဇနီးမောင်နှံပဲလို့ဒီလိုအမိန့်ရှိတော်မူညီတော်အာနန္ဒာကမယုံဘူးဟုတ်ပါမလားမြတ်စွာဘုရားဟုတ်ပါမလားဒီလောက်ပစ္စည်းဥစ္စာချမ်းသာကြွယ်ဝတဲ့တထေကြီးတို့တထေကတော်ကြီးတို့ဆိုရင်ဒီလိုပါလို့တောင်းရန်စားတောင်းနေရတာလေဘုရားညီတော်အာနန္ဒာကမယုံကြည်နိုင်တော့မြတ်စွာဘုရားကိုပြန်ပြီးတော့မေးလျှောက်ရပါတယ်ဒီတော့မှမြတ်စွာဘုရားကဖြစ်ပုံပြက်ပုံအလုံးစုံကိုပြန်ပြောင်းပြီးတော့ဟောပြတော်မူတဲ့အေးအဲ့ဒီအကြောင်းအဲ့ဒီအကြောင်းတွေကြောင့်တို့အခုလိုအဖြစ်မျိုးကြုံတွေ့ရတာပဲပြီးတော့ဟောဒီမဟာဒနတထေးကြီးတို့ဇနီးမောင်နှံငယ်တုံးရွယ်တုံးအချင်းရှိတုံးမှာကွာတဲ့မြမစရိယလို့ခေါ်တဲ့ဒါနာကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေလည်းပဲဟုတ်ဒီပတ်ဒီတခုမှတို့မလုပ်ခဲ့ကြဘူးတဲ့နောက်ဒနာလို့ခေါ်တဲ့ပစ္စည်းဥစ္စာတွေအဲ့ဒီပစ္စည်းဥစ္စာတွေရအောင်တိုးပွားများပြားလာအောင်ဒီလိုလည်းပဲရှာတာဖွေတာစုဆောင်းတာဘာတစ်ခုမှမလုပ်ခဲ့ကြဘူးမလုပ်ခဲ့ကြတဲ့အပြင်သူတို့မှရှိပြီးသားဖြစ်တဲ့ပစ္စည်းဥစ္စာတွေကိုတောင်မှကြာကြာနာနာမဆောင်ရှောင်မထိမ့်သိမ့်ပဲနဲ့ပစ္စလက္ခသုံးဆွဲခဲ့ကြတယ်ပစ္စလက္ခထားခဲ့ကြတယ်အဲ့ဒါကြောင့်ခဏိဒီလိုဘဝမျိုးကိုရောက်ရတာဖြစ်တယ်အဲ့တော့သူတို့ကိုနမူနာယူပြီးတော့ကြံတဲ့သူတွေလည်းပဲအဲ့ဒီလိုအဖြစ်ဆိုမျိုးမကြုံရလေအောင်ကြိုးစားရမှာလို့ဒီလိုမိန့်တော်မူပြီးတဲ့နောက်ခုနဒေသနာတော်ပေါ့အစရိတ်တော်ဗြဟ္မစရိယံအလတ္တာယုတ်ပနေတနံစေနကွန်ဇာဝဇာယန္တိခိနမစ္ဆေဝပန္လလေဒီဒေသနာတော်ဟောကြတော်မူပါတယ်ငယ်တုံးရွယ်တုံးအချင်းရှိတုံးမှာဆိုရင်ဗြဟ္မစရိယလို့ခေါ်တဲ့ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေလည်းပဲကြိုးကြိုးစားစားလုပ်ကြရမှာဖြစ်တယ်အဲ့တော့တချို့ကတော့ထင်ကြတာပေါ့ဒီလိုကုသိုလ်အလုံးဆိုတာအသက်ကြီးမှအသက်ကလေးရလာမှလုပ်ရတာမျိုးငယ်ငယ်ရွယ်ရွယ်နဲ့ကုသိုလ်အလုံးဆိုတာမလုပ်ရဘူးလို့ဒီလိုမျိုးထင်မြင်ယူဆကြတာလည်းပဲရှိအဲ့တော့အဲ့ဒီလိုမဟုတ်ပါဘူးတကယ်ကတော့ငယ်တုံးရွယ်တုံးအချင်းရှိတုံးမှာဟောဒီကုသိုလ်ကောင်းမှုတွေဒါကြိုးကြိုးစားစားပြုကြရတာပေါ့ဗျာကုသိုလ်ကောင်းမှုတွေကြိုးကြိုးစားစားပြုကြရတယ်ဒါထုံးစံပါပဲစိတ်သွားတိုင်းကိုပါနိုင်တဲ့အရွယ်ပေါ့စိတ်သွားတိုင်းကိုပါနိုင်တဲ့အရွယ်မှာဒါနာကုသိုလ်တွေပြုသီလတွေဆောက်တည်တရားနာတရားအားထုတ်ဘာဝနာအလုပ်တွေလုပ်တန်နိုင်တဲ့ပရဟိတအများအကျိုးပြုလုပ်ငန်းတွေထမ်းဆောင်သေးဖို့လို့ဒီလို
Pilau jaya ware, era thongsan mawe, eri dai dua jaya rambo. Eri dai dua jaya re thongsan dai mekani, dia we tebingo, usang biro sinyin jemba jare, ori tadana mamaga apwe, tadana mamaga, tadana rugo imadama chimya nu jare apwe, eri apwe ga moguri, tu darjo, lunge liri ba rambo, ande doronghe, lunge liri ba. ลุงเงลีนี่อะแต่เงยะบีเมลูเลยเวดูดิเวเผยอยวยเวผิดๆนี่กุตุก้าวหมู่สุดาปิยามาเวอยวยไม่ยวยกุตุก้าวหมู่สุดาปิยามาผิดแต่ตั้งในตะละกุตุเลุยามาเลยดิโลติสิบีรกาวเนี่ยกุตุอลุดิโกจูจูซาซาเลุนี่ล่ะอิมตัมมะวันตาเสียก้าวมาเลยดาเมสวาพะยาเทศนาโรเนตะแท้ๆก้านญีนี่เด้เงเร้งอยวยเร้งเฉิงสีเร้งมา ก้าวเนี่ยกู้ดอเลิกดีกูจูจูซาซาเลิกยายามาทุกเมื่อสาวพิยาก็ดีโลมูเด็กคู่ช้ามาเบเกอร์เลยทุกอ่ะเอริมูอะไรไล่ด่านเจนต้องเนียร์อ่ะลูกดีโลตีบีรอวันยาวยาวพิบาร์เลยแล้วเด็กอาจารย์อ๋ออะไรได้ยุบันเดินน่ะเงรุงเยรุงเชิงสีรุงมากูน่ากู้ดอก้าวมูดีบิวยายาเลยลูก ยิ่งสิ่งอุตส่าห์จะเราเลยไปจูซาบันลาเนี่ยชาวฝูงสู้ช่องยายาวาเร่เด้ออุตส่าห์ชาเร่สุราเลยดีลูกเว้ยเงรุงเยรุงนั่นนั่นยังโน้เฉยใส่ตัวอะไรกูบานในเนี่ยเฉยอะไรลูกเฉยมิวมายิ่งสิ่งอุตส่าห์สุราโกจูจูซาลาเนี่ยชาวฝูงสู้ช่องยายาวาเร่พี่เด้ดีลูกเลยไม่สอนพี่ยังก็หัวใจเราหมู่เรา Eri muka dah lewe, lainnya cendol nyaya barai. Kini adinya binya, amio amin si jari durogau ni ha. Eri dah me cendol ni jari. Alhamdulillah, cengkung ni dia lo masih wabu, cengkung dan yesi si adunca biro. Bisio sari, ya on lewe, siapa susah biro ni jari. Kekala cini asli ozamo. เนี่ยบิสิโอซารีชาลูเฟลูสุลูซาวลูยาราเลเวชิเมไม่ยาราเลเวชิเมเนเนเลกูดาเลเวชิเมเคเคราเลเวชิเมเบลูเวชิพีบิสิโอซาชาเฟลูสุซาวบุสุรางาโรดูดาวเมโรดูดาวันดันดูอารอจูซายามาเวชาลูเซมเบรีพิเศษมาเบรีพิเศษดู จูซายามาดูดาวอันอริดาวอันใดจูซาเมสุบิดาดิโลจูซาเนียรามบอกว่าอัลลัดฮายุบันนีทันนะอายะจูซาอัตโตนีราดาฮาเลเวทูมยาสวาบิยาชามะบีเกเรมูดคูเบอริมูวดายงารุไลนาเจนโตนีจาเจเมสุรากุดีมิรอความยาวยาวบอกพิบาร์เอรอ มหาเดนาตเทจิโรสนิมาวนันโลมาพิเอาโซยินนาดีได้เจนโตยามาบอกกุดอโลกดีเลเวเงรุงเยรุงเชนชิโรโลกันสังเยยามีปิสิโอซาดีเลเวยาดัตเตยเวชาวฝูงสังยามีดีตบอชิวาเรเราอะไรโลมาโลกเขวุโซโลชิเยนอคุณามหาเดนาตเทจิโรสนิมาวนันโลนาวดิเชนอัตเตจีดวาเรกาจาโร เสียงน่ากวนสาวสายันดีน้ำมีสีว่าบันเลยงานเลยเว้ยไม่ใช่ยีเลยเว้ยแค่นี้เลยเสียงอย่างไอเนี่ยเสียงมีตัวเลยโจจ้าโอจิมิอาโลเลยไอเนี่ยเลยเว้ยกงแค่นี้รอเสียงอย่างนี้ก็นี่รออยู่ไม่ทันไหนดาวงานเลยเว้ยจูนี่รออบอเลยเว้ยเบียมันเด่นไหนอะไรรู้เนี่ยเว้ย ไอ้ที่เชื่อโยงไอ้เนี่ยมาทำไมไม่ได้ดูดูเนี่ยเนี่ยจะยาวาเลยไอ้ที่ลมโยผิดแต่เดสุราทากูตรีบิวจะยาวาเลยน้าเดินดีสามบาทดีขีนาวาบูรานานีอนุทุนนะชีรุงะเงเงรุงะจงด้วยเกียรติอภิเษกเบียดีอาจารย์ยารีต้องส่องขันลากียารีเอราดีกู เปลี่ยนเปลี่ยนตรียาบิดอเลยเว้ยเสียงเมื่อกี้ยี่หลาพี่ยาดัดเดเสียงเมื่อกี้ยี่หลาพี่เบี้ยเมลูเลยเว้ยป้ามาดันไอโน่อุตตะกาจีตัววีเชิงงานน้องตัววีอะไรเชิงยาโร่เดินดีสามบันดีขีนาวาเดเชิงกงตัวเดมียาลูพี่ตัววีเชิงกงตัวเดมียามีเบี้ยมอจ้าเชิงโยเนียก
高有没都没洗了，而且小娘的麻烦，那你得别洗多呀的喽。有没别洗不了，请你别多加呀吧的。他马哈的那的天气都是泥毛难喽，第六那个家没收银，而且喽别的的收大哥，别说别个。你们家的母亲嘛，哎，你了没撇下里哦？啊，前世界龙兰赛吧，等你阿片哦。啊，前米肉嘛，就啥吧？啊，前米肉嘛，就啥？哎啦，大那古多的，地那古多的，巴文那古多的，高那古多，阿老的，那阿咪阿就比布拉希达龙安的，达的老婆，那比西欧萨下回苏长木，那个。那啥皮啊，好家伙，木兰不，千禧龙，千禧龙属龙，矮龙、月龙，等你亚片哦，开高龙、啊卡高龙不，木月龙、月看亚的，属的，那里是个大麻烦，开高龙、啊卡高龙嘛，必须有啥的那边就咱们那呢，下回收藏的咯，就咱家亚娃的，哎喽。古多阿老的就咱老，别是有啥的就咱下家回家的路呗。可那白路嘛，近路没呀的，过夜阿牛阿女，过夜阿牛阿女。哎，阿里阿牛阿女个上校天白伢的，你阿妈来呗。可那太难干啊，下罗当阿罗伢的，难干路难干拉伢路，没屁伢的哦，咋来呗？阿咱那走呢？ตรีบิวจายารามะอเชิงมะมีร่อโลมะจูซาနိုင်တော့ပါဘူးလို့ပြောရတာအင်မတန်ကိုရှက်စရာကောင်းပါတယ်အင်မတန်ရှက်စရာကောင်းတယ်ခုနထိုင်ရဆရာတော်ဒီစကားကိုပြောတဲ့အခါမှာသူအင်မတန်မှရှက်ရွံ့တဲ့အမှုအရာပေါ့မျက်နာမှာပေါ်လွင်းနေတယ်သူတို့ရှိပါရဲ့သားနဲ့သူတို့ရဲ့အမျိုးအနွယ်ကိုအချိန်မီမဆောင်ရှောက်မထိန်သိမ့်နိုင်ခဲ့တဲ့အတွက်အခုကြတော့အချိန်မမီတော့ဘူးသူတို့တကယ်လည်းပဲအချိန်မမီတော့တဲ့သဘောဖြစ်ပါတယ်သူတို့ရဲ့လွတ်တော်ဆိုလို့ရှိရင်တစ်ဖက်ကပုံကိုယ်တွေဝင်ပြီးတော့စီးတာကိုခံရပြီအဲ့တော့အဲ့ဒီလိုအနေအထားမျိုးပေါ့အဲ့တော့သူတို့ရဲ့အမျိုးအနွယ်ကိုကြကြနာနာဆောင်လျှောက်ထိမ့်သိမ့်နိုင်ဖို့ရသူတို့အခွင့်အရေးမရတော့ဘူးအချိန်မမီတော့ဘူးအချိန်မမီတော့တဲ့အတွက်မကြိုးစားတော့ဘူးဒီတိုင်းပဲနေလိုက်ကြတော့တယ်ဆိုတဲ့အနေအထားပါအဲ့တော့သူတို့ကိုကြည့်တော့အချိန်မမီတော့လို့မကြိုးစားရတော့ဘူးအဲ့တော့ကိုကတော့သူတို့ပြောတာကိုကြားရတဲ့အချိန်မှာသူတို့ကတော့အဲ့ဒီလိုဖြစ်တယ်တို့မှာတော့အချိန်မီသေးတယ်တို့ကြိုးစားလို့ရသေးတယ်ဆိုပြီးတော့အဲ့ဒီလိုမျိုးနဲ့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့တာကိုယ့်အတွက်ပေါ့ကိုယ့်အတွက်ကိုယ့်လူမျိုးအတွက်ဝမ်းမြောက်ဝမ်းသာဖြစ်ခဲ့အဲ့တော့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့ပေမဲ့လည်းပဲခဏအနေထားကြည့်လိုက်တဲ့အခါမှာတော့ဩကိုယ်လည်းပဲမကြခင်သူတို့လိုဖြစ်တော့မယ်အနေထားပဲဆိုတာဒီလိုလေးလည်းပဲတွေ့လာရတာပေါ့အဲ့ဒီလိုတွေ့လာရတဲ့အတွက်ဒါကိုအတတ်နိုင်ဆုံးဝိုင်းဝန်းပြီးတော့ကာကွယ်စောင့်ရှောက်ကြဖို့လည်းပဲလိုအပ်ပါလိမ့်မယ်ခဏစောင့်ရှောက်လိုတဲ့ပုံကိုယ်တွေကလည်းပဲအတတ်နိုင်ဆုံးကြိုးစားပြီးတော့စောင့်ရှောက်နေကြပါတယ်အဆဲအဆူခံပြီးတော့စောင့်ရှောက်နေကြမစောင့်ရှောက်လိုတဲ့ပုံကိုယ်များကလည်းပဲဒါကိုဖြည့်ဆည်းဖို့သူတို့ကလည်းနှီးမျိုးစုံနဲ့ကြိုးစားပြီးတော့နေကြအဲ့တော့အင်အားပြိုင်နေတဲ့အချိန်ဆိုပါလို့ရဲ့အင်အားပြိုင်နေတဲ့အချိန်အင်အားပြိုင်နေတဲ့အချိန်မှာဒါတိုင်းသူပြည်သားကအဆုံးဖြတ်ပေးရမှာပေါ့တိုင်းသူပြည်သားကအမျိုးဘာသာသာသနာကိုဖြည့်ဆည်းတဲ့ပုဂ္ဂိုလ်များအားပေးမလားစောင့်ရှောက်တဲ့ပုဂ္ဂိုလ်များအားပေးမလားဆိုတာတိုင်းသူပြည်သားတွေအပေါ်ပဲမူတည်ပါတယ်အဲ့တော့တိုင်းသူပြည်သားတွေဆုံးဖြတ်ပေးတဲ့အတိုင်းပဲအကုန်လုံးဖြစ်ရတဲ့သဘောပါပဲဒီနေ့အမျိုးဘာသာသာသနာကိုကာကွယ်စောင့်ရှောက်နေတဲ့ပုဂ္ဂိုလ်များကိုအန္တရာယ်ပေးလာတယ်အန္တရာယ်ပေးလာတာပေးတဲ့ပုဂ္ဂိုလ်များကပေးလာပြီမယ်လို့ဘသူကအန္တရာယ်ပေးတယ်လဲလို့တည်တည်ချာချာလိုက်ကြည့်လိုက်တဲ့အခါနောက်ဆုံးတော့တိုင်းပြည်ပြည်သားများအပေါ်ပဲရောက်ပါတယ်တိုင်းပြည်ပြည်သားများအပေါ်ပဲရောက်အန္တရာယ်ပေးတာဒီပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေကအန္တရာယ်ပေးတယ်အဲ့ဒီပုဂ္ဂိုလ်တွေအန္တရာယ်ပေးနိုင်အောင်ဘသူကအခွင့်အရေးပေးလိုက်တာလဲဆိုတိုင်းပြည်ပြည်သားတွေကအခွင့်အရေးပေးလိုက်တာဖြစ်ပါတယ်တိုင်းပြည်ပြည်သားတွေကအခွင့်အရေးပေးလိုက်တာကျုပ်တို့ရဲ့လူမျိုးနဲ့ဘာသာသာသနာကိုဖြည့်ဆည်းကြပါတော့ဖြည့်ဆည်းကြပါတော့ဆိုပြီးတော့
Dainubhidaga, akwenye belai de, adwe, duruwa lewe, pshesikwen ya, loa biro, pshesijara, pshabare, diro, nauso maro, dainubhidamya siwe, yaubare, dainubhidamya jau, dilo pshayare, lo, dilo be, soja mawabe, ya dainubhidamya, anenega lewe, ko adwe jau, ko ye, lumione, badan lalana, soyo, bie bian doya ramyo, မဖြစ်ရလေအောင်ဆိုတာအထူးတတိပြုကြရပါတယ်အထူးတတိပြုကြရတယ်အခုနေမှာအချိန်မမီတော့ဘူးဆိုပေမဲ့လို့တကယ်ကြိုးစားရင်မီသေးတယ်မီသေးတဲ့အနေထားလည်းပဲရှိနေတယ်ပေါ့အဲ့တော့တတိတံဝေကမြရပြီးတော့ကြိုးစားမယ်ဆိုလို့ရှိရင်ကြိုးစားနိုင်သေးတဲ့အနေထားပါပဲအဲ့တော့ကြိုးစားကြမယ်ဆိုလို့ရှိရင်ကိုယ်လူမျိုးနဲ့ ကိုယ့်ရဲ့ဘာသာသာသနာရေးရေးဒီရန်ခိုင်မြဲဖို့အကြောင်းရှိသေးတယ်ဆိုတာဒါကိုသိပြီးတော့ကြိုးစားကြဖို့ပါအဲ့ဒီလိုမဟုတ်ရင်တော့ဘုနာမဟာဒနာတထေးကြီးတို့ဇနီးမောင်နှံကြုံရတာတဲ့ပို့ဆိုးတဲ့အဖြစ်မျိုးနဲ့ကြုံရဖို့ရှိတယ်ဆိုတာဒါလေးတတိပြုကြဖို့ပါအဲ့တော့မြတ်စွာဘုရားဒေသနာတော်ရဲ့ဆောင်းပုဒ်ကလေးတွေတစ်ခေါက်ထပ်ပြီးတော့ဆိုကြည့်ကြရအောင်ငယ်ရွယ်တုံးမှာ ကုသိုလ်ပါကုသိုလ်ပါဥစ္စာမရှာခဲ့လျင်ဥစ္စာမရှာခဲ့လျင်ငယ်ရွယ်တုံးမှာငယ်ရွယ်တုံးမှာကုသိုလ်ပါကုသိုလ်ပါဥစ္စာမရှာခဲ့လျင်ဥစ္စာမရှာခဲ့လျင်အချိန်နှောင်းကမိုက်နောင်ဒဖြစ်ကြရမှာပင်ဖြစ်ကြရမှာပင်အချိန်နှောင်းကမိုက်နောင်ဒ ဖြစ်ကြရမှာပင်ဖြစ်ကြရမှာပင်ရေခမ်းကံမှာရောက်နေတာဂျိုးကြအိုအသွင်ဂျိုးကြအိုအသွင်ရေခမ်းကံမှာရောက်နေတာဂျိုးကြအိုအသွင်အရှိန်ကုန်သွားမြာအလားမြာအလားပြပြရမှာပင် အရှိန်ကုန်သွားမြာအလားပြပြရမှာပင်အတိတ်ကိုမှန်ငိုမီတန်းညိုနွမ်းစိတ်မရွှင်အတိတ်ကိုမှန်ငိုမီတန်းညိုနွမ်းစိတ်မရွှင်အချိန်ရှိကား လုံးလာဆိုင်ပြုလိုက်ပြုဖွယ်ပင်အချိန်ရှိကြလုံးလာဆိုင်ပြုလိုက်ပြုဖွယ်ပင်အချိန်ရှိကြလုံးလာဆိုင်ပြုလိုက်ပြုဖွယ်ပင်အေးအချိန်ရှိကြလုံးလာဆိုင်ပြုလိုက်ပြုဖွယ်ပင်တဲ့အချိန်ရှိတော့မှလုံးလာဆိုင်ပြီးတော့ကိုလုံးတဲ့လုံးထိုက်တဲ့အလုံများလုံးကြပါမြတ်စွာဘုရားတိုက်တွန်းတော်မူခဲ့တဲ့အတိုင်းပါပဲငယ်တုန်းရွယ်တော့အချိန်ရှိတော့လုံးတဲ့လုံးထိုက်တဲ့ဌာနသီလဘာဝနာကုသိုလ်အလုပ
gan sang yue nan ya mi di nao song bo wa nao ga la barami ku do ri pye song la de a chain ma do dai bi ne lu myo ba na na da na ga kwe sang xiao ja de pauk ko mya yao xi ya de me le ba pho le ba nibban a phyin ku ba do logoutara ta ya do myat ko ma pe ma ban chan da lwe ku do a jin patipat hlin myan do vipatana a ti nyan He then down the menya leya, punya leya dopian, a hat the po bow the goli gunga, Myanmar, you nine ya, mali gong re. Ade a chain me roma, you lava, diaro, dimave, a bidla bavi, alongo. Tiana break that the garma bound of be and cut the ginging yamali, cosine of yachana yamali, gaune, lo in sandari, the londoare, biwa yamali, bodam yaswa, ladanaro, you, mimido, sunna in a begani, kuni, sunshap,
bambu bina nyaba si ngay dong yue dong ne ache mi dong ma mi mi do lok den lok thai de logi alo logo dara alo longa miozo mo lebe jula banza lokai song yue na nyaba si gongri ကျေနပ်ဆုံးအခွင့်အရေးခုံးမြောင်းကျင်းညိုစွာရှိခိုးကြပါ၏ရှင်ဘုရားယုတိစာဖြင့်လည်းဖျောက်ထားအပ်ပါလေဘုရားတာသနာရေးနဲ့ရင်းချင်းမှုဝင်ကြီးဌာနသမုတ်တိတိပိမှန်တော်၌တာသနာမမကဖွဲ့မှာကျင်းမှုရေးအထမအကျင့်မြောက်ကျင့်ပါအပ်ပါသောတိပိတကတရာတိပိတကကောင်းဝိတာတိပိတကတရာဓမ္မပဏာကာယကတာသနာအာဇာနေဆရာတော်ရှင်သမီးဆေပါလို့ဤတုဒ္ဓဗုဒ္ဓအထူးတရားဝင် ကျင်ပါခဲ့ရာရှင်နှစ်ရက်ဆယ်လနှစ်ထောင်19ဘုဒ္ဓဟူးနေ့မြန်မာခုနှစ်1987ခုနှစ်သတင်းကျွမ်းလာဇန်4ရက်နေ့ညချိန်ခါမင်္ဂလာပါကျေးဇူးတော်ရှင်တုဒ္ဓဗုဒ္ဓရှင်သူမြတ်ဘုရားဖြစ်ပါသောဗဒ္ဒနာတိလက္ခဏပြီးဝန်တာတိပိတကတရဓမ္မဗန္နာကာယိကမောကျွန်းဆရာတော်အရှင်သူမြတ်ဘုရားမှာအချိန်မီတုန်းမှာကြိုးစားပါဣတိယကောင်းစဉ်ဖြင့်တရားတော်မြတ်ကိုဟောကြားတော်မူခဲ့ရမှာမာတိလူရှင်နေ
sin, season sayo kumpiwayan, chirusun utkayu, diatan aparepia, e sisima, kapia karakapi, tangana mamaka utin uma, joyo sonya piwayan le, lisa zone pikawari.